မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဒုတိယဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမျက်မှောင်ရဲ့နာရီကိုတောင်းတဲ့ချေတဲ့မြို့ခံပြည်သူတွေကလိုက်ပါပို့ဆောင်ကြပြီးလမ်းတလျှောက်မှာရောတုတ်တံမှာပါလူတွေကြက်ကြိတ်တိုးနေတယ်လို့မြို့ခံတွေကအမတ်ပီကိုပြောပါတယ်။နာရီလိုက်ပို့တာကိုလူဦးရေတောင်းတဲ့ချေတဲ့တုတ်တံမှာရောလမ်းရောလူတွေကအပြည့်ပဲလမ်းတလျှောက်လုံးမှာထွက်ပြီးအလေးပြုကြတဲ့သူတွေအများကြီးတဲ့တောင်အင်းမြောင်အင်းတုတ်တံမှာလည်းလူတွေကအပြည့်မို့တိုးလို့ကိုမရဘူးတဲ့လုံးကြုံရေးကလည်းအပြည့်တဲ့စစ်တက်ရောရဲရောအရဝတ်တွေရောအများကြီးပဲလို့မြို့ကန်တူကပြောပါတယ်။အော်တိုဘာလ9ရက်မနေ့ပိုင်းကသွေးကင်ဆာရောဂါနဲ့ကွယ်လွန်ခဲ့တဲ့ဒေါက်တာဇော်မြင့်မောင်ရဲ့ရုပ်ကလပ်ကိုမန္တလေးမြို့ပြည်ကြီးတကွန်မြို့နယ်ကျွဲဆက်ကန်3လမ်းနေအိမ်ကနေဒီကနေ့မနေ့10နာရီမှာတောင်အင်းမြောင်အင်းတုတ်တံကိုပို့ဆောင်တကြိုတာဖြစ်ပါတယ်။ဆိုင်ကယ်နဲ့ကိုဘလို့မှရှေ့တိုးမရလို့ပြန်လှည့်ခဲ့ရတယ်လို့နာရေးလိုက်ဖို့သူမြို့ကန်လူငယ်တူကအမတ်ပီကိုပြောပါတယ်။တချိန်တည်းမှာပဲစုံစုကနာရီပို့ဆောင်ရလမ်းတစ်လျှောက်လုံကြုံရေးတင်းကျပ်ထားသလိုနာရီအိမ်ပက်လယ်မှာကင်းပုံးဝစ်ပြီးစောင့်ကြည့်တာစစ်ဆေးတာမှတ်တမ်းယူတာတွေလုပ်နေတယ်လို့ဆိုပါတယ်စစ်အာဏာသိမ်းတဲ့2021ဖေဖော်ဝါရီတရက်ကလေးကစုံစုရဲ့ဖမ်းဆီးခြင်းခံရပြီးမန္တလေးဥပိုလ်ထောင်မှာနှစ်ရှည်ထောင်ချခံရတဲ့သွေးကင်ဆာရောဂါခံစားနေရသူအသက်82နှစ်အရွယ်ဒေါက်တာစောမြင့်မောင်ဟာကျန်းမာရေးအခြေအနေဆိုးရွားလာလို့အော်တိုဘာလ5ရက်မှာအိုးဘိုထောင်ကနေမန္တလေးစေယုံကြီးအထူးကျန်းမာကုသဆောင် ICU ကိုပြောင်းရွှေ့ကုသမှုခံယူခဲ့ရပါတယ်။လဆင်ကင်ဆာဆေးသင်းနေရတဲ့ဒေါက်တာစောမြင့်မောင်ကိုအော်တိုဘာလ1ရက်ကဆေးသွင်းဖို့မန္တလေးအိုးဘိုထောင်အတွင်းကျန်းမာရေးစစ်ဆေးရာဖျားနာပြီးရင်ကျက်နေလို့ရှူဆေးရှူနေရကအော်တိုဘာလ5ရက်မှာမန္တလေးစေယုံကြီးအရေးပေါ် ICU ကိုလွှဲဖို့ကုသခဲ့ရတာလို့မိသားစုနဲ့နှိဆက်သူတွေကပြောပါရယ်။အရေးပေါ်အခြေအနေဖြစ်နေတဲ့ဒေါက်တာစောမြင့်မောင်ကိုစိုးအစုကအော်တိုဘာလ6ရက်မှာလူငိမ့်ချမ်းသာခွေပေးခဲ့ပါရယ်။လူငိမ့်ချမ်းသာခွေရပြီးနိုင်ပိုင်းအကြာအော်တိုဘာလ9ရက်မနက်3နာရီအချိန်မန္တလေးစေယုံကြီး ICU ခန်းမှာပဲဒေါက်တာစောမြင့်မောင်ကွယ်လွန်ခဲ့တာဖြစ်ပါရယ်။NLD ပါတီဒုတိယဥက္ကဋ္ဌမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ကိုစစ်အုပ်စုကအာဏာသိမ်းတဲ့2021ဖေဖော်ဝါရီတရက်ကလေးကဖမ်းဆီးပြီးနောက်အဂတိလိုက်စားမှုနိုင်ငံတော်အကြီးအကျယ်ပြက်စီမှုတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေစတဲ့ဥပဒေပုံမှန်တွေနဲ့အမှုရှိမှုထံမှလည်းဆွဲဆိုကထောင်ဒဏ်230နီးပါးချမှတ်ထားတာဖြစ်ပါတယ်စစ်အုပ်စုကဒေါက်တာစောမြင့်မောင်ကိုဖမ်းဆီးထောင်ချအချိန်ကစလို့အကျဉ်းထောင်တွင်ဖြစ်သလိုထားရှိတာကိုတွေ့ရတယ်လို့ဥပိုလ်ထောင်ကပြန်လည်လွတ်မြောက်လာသူတွေကပြောပါတယ်။ဒါအပြင်စေအုပ်စုကဒေါက်တာစောမြင့်မောင်ကိုထောင်တွင်းမှာတရားခွဲထားပြီးတခြားသောနိုင်ငံရေးအကျဉ်းသားတွေနဲ့စကားပြောဆိုခွင့်မပေးသလိုသူ့ရဲ့ကျန်းမာရေးအခြေအနေကိုလည်းတိတိကျကျမသိရဘဲစေအုပ်စုကသတင်းထုတ်ပြန်မှသာအခြေအနေကိုသိရတာဖြစ်တယ်လို့နှိဆက်သူတွေကဆိုပါတယ်။ဒါအပြင်မန္တလေးဥပိုလ်ထောင်အတွင်းဒေါက်တာစောမြင့်မောင်ကိုအနီးကပ်ပြုစုစောင့်ရှောက်နေသူတချို့ကိုလည်းစေအုပ်စုကပြီးခဲ့တဲ့လတွေအတွင်းထောင်ကပြန်လွတ်ပေးလိုက်လို့ထောင်အတွင်းမှာဒေါက်တာစောမြင့်မောင်ကိုအနီးကပ်ပြုစုစောင့်ရှောက်နိုင်သူရောနေသွားတယ်လို့ဆိုပါတယ်။ဒေါက်တာစောမြင့်မောင်ဟာ1990အထွေထွေရွေးကောက်ပွဲ2012ကြားဖြတ်ရွေးကောက်ပွဲ2015အထွေထွေရွေးကောက်ပွဲနဲ့2020အထွေထွေရွေးကောက်ပွဲဒီမှာ NLD ပါတီကိုစားပြုဝင်ရောက်ရှင်မြိုင်ကလွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးကောက်တင်မြှောက်ခံရသူဖြစ်ပါတယ်။1990ရွေးကောက်ပွဲအပြီးစစ်အုပ်စုကဒေါက်တာစောမြင့်မောင်ကိုဖမ်းဆီးထောင်ချလို့အကျဉ်းထောင်နေတဲ့20နီးပါးနေထိုင်ခဲ့ရက2009မှာပြန်လည်လွတ်မြောက်လာခဲ့ပါတယ်။အဲဒီနောက် NLD ပါတီဝင်အဖြစ်နိုင်ငံရေးအလုပ်တွေဆက်လက်လုပ်ကိုင်ခဲ့ပြီး2015မှာမန္တလေးတိုင်းဝန်ကြီးချုပ်အဖြစ်တာဝန်ယူခဲ့ပါတယ်။